အားလုံးပဲမင်္ဂလာပါရှင်ထိုင်ဂျပန်ဆိုတဲ့ channel လေးကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေဒီနေ့တော့အမကဒီ hotel တစ်ခုတည်းတင်ပေးနေတဲ့ video အဆက်ကိုထပ်ပြီးတော့တင်ပေးပါမယ်အဲ့တော့အမတို့အရင်အပတ်တုန်းကဘယ်ထိပြီးသွားရလဲဆိုတော့ပေါ့နော်ဒီအဲရှာခုတို့ဘာလို့ဒီပြီးသွားရလို့ထင်ပါတယ်အဲ့တော့ဒီနေ့စာမျက်နှာ7ကနေစမယ်ပေါ့နော်စာမျက်နှာ7ကကြတော့အထူးတလဲမှတ်စရာမလိုပါဘူးသူကအမတို့က service ပေးတဲ့ဝန်ဆောင်မှုလုပ်ငန်းဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီအပြုံးမြင်တာအမြဲတမ်းရှိရမယ်ဆိုတော့သူကပြပြပေးထားတာပါအဲ့တော့ပြုံးတဲ့ခါမှာဆိုလို့ရှိရင်ဘယ်လိုမျိုးလေးပြုံးရမလဲဆိုတာပြပြပေးထားတာပေါ့နော်ဒီကိုယ့်ရဲ့ဒီပါဇက်နှကန်းတောက်လေးတွေကိုအပေါ်မြင့်တင်ပြလို့ရှိရင်အဲ့လိုမြင့်တင်လိုက်တဲ့ခါမှာမျက်လုံးကလည်းဒီပြုံးနေရဆိုတဲ့ mask တက်ထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့မျက်လုံးကလည်းပြုံးနေရဆိုတဲ့ပုံစံမျိုးလေးဖြစ်အောင်လုပ်ပေးရမယ်တဲ့အဲ့ဒါပြီးတော့လို့ရှိရင်ပေါ့နော်တနိုင်သမျှအပေါ်သွားကတော့အဆုံးထိပေါ်ပေးဆိုပေမဲ့လို့တဲ့အောက်ဘက်ကသွားကမပေါ်ရဘူးပြီးရင်တဖုံးနေပါတွေကိုမပေါ်ရဘူးပေါ့နော်ဒါကိုပြပြပေးထားတာပါဟုတ်သူကအထူးတလေတော့မှတ်စရာမလိုပါဘူးအဲ့တော့အမတို့နောက်ဆက်မျက်နှာတစ်ခုသွားပါမယ်နောက်ဆက်မျက်နှာတစ်ခုကကြတော့လေဟိုပေါ့နော်မတက်ရက်တာပေါ့နော်မတက်ရက်တဲ့ခါမှာဟိုတယ်လုပ်ငန်းဖြစ်တဲ့အတွက်ကြောင့်မလို့ဘာပဲဖြစ်ဖြစ်တည်တည်တက်ရက်လေမတက်ရက်တဲ့ခါမှာလေရက်ကမယ်ဆိုတာပြပြပေးထားတာအဲ့ဒါပြီးတော့လို့ရှိရင်ဒီမှာအထူးမှတ်ကမှာဘာရှိလဲဆိုလို့ရှိရင်ပေါ့နော်မတက်ရက်တဲ့အခါမှာဆိုလို့ရှိရင်ခန္ဓာကိုယ်ကြီးကတက်နောင်ကြီးလည်းမဟုတ်ပဲနဲ့ဒီပခုံးတွေဘာတွေကရှည်ပြင်းကြီးပေါ့နော်ဒီလိုမျိုးလေးဖြစ်ကြမယ်အရန်ကြီးကိုကဟိုစစ်တက်ထဲမှာလိုမျိုးတောက်နောင်ကြီးဖြစ်နေစရာလည်းမလိုဘူးပေါ့နော် natural ဆန်ဆန်လေးရင်ရပြီအဲ့ဒါပြီးတော့လို့ရှိရင်တခုမှတ်ရမှာဘာလဲဆိုလို့ရှိရင်အမတို့ကညာဘက်လက်ကအောက်ဘက်မှာရှိပြီးတော့ဘယ်ဘက်လက်ကညာဘက်လက်အပေါ်ကနေအုပ်ထားမယ်ပေါ့နော်သူကဘယ်လိုတိတ်ပဲလဲဆိုလို့ရှိရင်များသောအားဖြင့်ပေါ့နော်လူတွေအများစုတန်တဲ့လက်ကညာဘက်လက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ညာဘက်လက်ကိုအောက်မှာထားခြင်းအပြင်ငါဟာနင့်ကိုအနေမပြုတ်ပါဘူးဆိုတဲ့အထိပ္ပယ်မျိုးကိုစောင့်တာပေါ့နော်ဒီလိုမျိုးအထိပ္ပယ်မျိုးနဲ့ထားရတာပါအဲ့တော့အပြုံးမင်းထားနဲ့ပတ်သက်ပြီးတော့အဲကောက်နဲ့ပတ်သက်ပြီးတော့ကအထူးတက်လည်းမှတ်စရာမလိုဘူးအကယ်၍မှတ်ချင်တယ်ဆိုလို့ရှိရင်လေတဖုံးတွေမပေါ်ရဘူးပြီးရင်အပေါ်သွားကိုအဆုံးထိပေါ်လို့ရတယ်ဆိုပေမဲ့အောက်သွားတွေကိုမပေါ်ရဘူးပြုံးတဲ့ခါမှာပြီးရင်တနိုင်သမျှနှခမ်းလိုက်ပြုံးတာနဲ့မျက်လုံးကိုပါလိုက်ပြီးတော့ပြုံးတာအောင်လုပ်ကြမယ်မတည့်ရတဲ့ခါမှာမှတ်ကမှာကြတော့ကိုကတတောင်းတတာနဲ့ပခုံးကရေပြီးကြီးဖြစ်အောင်လုပ်ရင်ရပြီပြီးရင်ခါးတွေပါတခြားမက်မက်ရှက်မယ်အထူးမှတ်မှာဗာလဲဆိုလို့ရှိရင်ညာဘက်လက်ကဘယ်ဘက်လက်ရဲ့အောက်မှာရှက်မယ်မနော်အဲ့တော့ညာဘက်လက်ကိုအောက်မှာထားရမယ်လို့မှတ်ထားရမယ်နောက်တစ်ခုကကျတော့အမတို့ကလမ်းလျှောက်တာပေါ့နော်လမ်းလျှောက်တဲ့ခါမှာလေသူက miss တွေလိုမျိုးဒီလမ်းရောက်တဲ့ချောင်းတွေကိုရှောက်ကြမယ်လို့ပြောတာမဟုတ်ဘူးသူပြောချင်တာကကျတော့လူကလမ်းလျှောက်တဲ့ခါမှာဟိုဘက်ကိုရောက်သွားလိုက်ဒီဘက်ရောက်သွားလိုက်အဲ့လိုရင်းရိုင်ညာမဟုတ်ဘဲနဲ့ကိုကမြင်းချောင်းပေါ်မှာပေါ့နော်ဘယ်လျှောက်ညာလျှောက်ဘယ်ဘက်လှမ်းလိုက်ညာဘက်လှမ်းလိုက်စသဖြင့်ဒီလိုမျိုးလေးရှောက်တယ်ဆိုတဲ့ပုံစံမျိုးနဲ့ရှောက်စီချင်တာပေါ့အဲ့လိုမဟုတ်ဘဲနဲ့ကိုကဟိုဘက်ကိုရောက်လိုက်ဒီဘက်ကိုရောက်လိုက်အဲ့လိုပေါ့နော်ပြန်ရခတ်နေတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တည်ငြိမ်နဲ့လမ်းလျှောက်ပုံလမ်းလျှောက်နေတဲ့လမ်းလျှောက်ပါလို့သူကပြောပြပေးထားတာဟုတ်နောက်တစ်ခုကကြတော့ဒီအားကကြတော့မှတ်ကြမယ်ပေါ့နော်စာမွေးမှာလည်းမေးပါတယ်ပြီးတော့ဒီကောင်မလေးပုံကိုလည်းမှတ်ထားပါမယ်အဲ့တော့အခုကမှတ်ရမှာပေါ့သူကဘာလဲဆိုလို့ရှိရင်ပစ္စည်းတွေကိုညွှန်ပြတဲ့နည်းလမ်းဖြစ်ပါဟဲ့တဲ့အဲ့တော့ပေါ့နော်အမတို့ကပစ္စည်းတွေကိုညွှန်ပြတဲ့အခါမှာဘာကိုအသုံးပြုလဲဆိုလို့ရှိရင်လက်ကိုအသုံးပြုတယ်ဒါပေမဲ့လို့သတိထားရမှာဒီအမတို့ကလက်ညှိုးနဲ့ညွှန်ပြတာကလုံးဝမရဘူးပေါ့နော်လက်ညှိုးနဲ့လုံးဝညွှန်ပြလို့မရဘူးဘာနဲ့ညွှန်ပြရမလဲဆိုလို့ရှိရင်အမတို့ကလက်ဖွားလေးနဲ့ညွှန်ရမယ်လက်ဖမိုးနဲ့တော့မညွှန်ပြရဘူးပေါ့နော်လက်ဖွားနဲ့ညွှန်ပြရပါမယ်တဲ့အဲ့လိုညွှန်ပြတဲ့အခါမှာဆိုလို့ရှိရင်လေညာဘက်ကိုညွှန်ပြခြင်းတဲ့အခါမှာလက်ဖွားနဲ့ညာဘက်ကိုလက်ညှိုးထိုးပြဖြစ်တယ်ညာဘက်ကိုပေါ့နော်ဒီညှိုးပြီးတော့ဖော်ပြပြီးတော့ဘယ်ဘက်ကိုအမတို့ကတခုခုပေါ့နော်ဒီလိုမျိုးဟိုဖြစ်နေတဲ့အခါမှာဆိုလို့ရှိရင်ဘယ်ဘက်ကိုသုံးပြရပါမယ်တဲ့အဲ့တော့ဘလို့အဲ့လိုမျိုးမဟုတ်ဘဲနဲ့တော့ဥပမာအမတို့ကဘယ်ဘက်ကိုညွှန်းနေတဲ့အခါမှာညာဘက်လက်ကြီးကိုသုံးတော့လက်ကြီးကဒီလိုမျိုးကြီးဟိုအလဲမှာကန့်နိုင်ကြီးဖြစ်နေတာပေါ့နော်အဲ့လိုမျိုးမဖြစ်စေဘဲနဲ့ဘယ်ဘက်ကိုညွှန်ပြခြင်းတဲ့အခါမှာဘယ်ဘက်လက်ကိုသုံးပြီးတော့ညာဘက်ကိုညွှန်ပြခြင်းတဲ့အခါမှာညာဘက်လက်ကိုသုံးရပါမယ်ဆိုတာကိုမှတ်ထားရမယ်အဲ့ဒါပြီးသွားတဲ့အခါမှာလက်ညှိုးနဲ့ညွှန်ပြလို့မရဘူးဆိုတဲ့ဟာကိုမှတ်ထားရမယ်ဘာနဲ့ပဲညွှန်ပြရမလဲဆိုလို့ရှိရင်လက်ဖွားလေးနဲ့ညွှန်ပြရမယ်ပြီးရင်ဒီကောင်မလေးပုံကိုမှတ်ထားရပါမယ်ခိုက်တာဆောင်းမမှာအမင်းများဖြစ်တဲ့အတွက်ကြောင့်မလို့မှတ်ထားရမယ်နော်အဲ့တော့နောက်တစ်ခုကလည်းဆောင်းမမှာအမင်းများပါလေပြီးရင်ဒီပုံကိုလည်းတစ်ခါလေးတွေ့ပြီးတော့မှတ်ထားရပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင် customer တွေကိုပစ္စည်းကမ်းပေးတာ customer တွေစီကနေပြီးတော့ပစ္စည်းကိုလှမ်းယူတာဒီလိုခါမှာဘယ်လိုမျိုးဒီနီးလန်ကိုသုံးရမလဲဆိုတာပေါ့နော်အဲ့တော့ပစ္စည်းပဲလှမ်းယူကိုကပစ္စည်းပဲလှမ်းပေးလက်နှစ်ဖက်လုံးအသုံးပြုရမယ်လှမ်းယူတဲ့ခါမှာလည်းလက်နှစ်ဖက်လုံးနဲ့ပစ္စည်းကိုလက်ခံတယ်လို့လှမ်းပေးတဲ့ခါမှာလည်းလက်နှစ်ဖက်လုံးနဲ့ပစ္စည်းကိုလှမ်းပေးရမယ်အဲ့ဒါပြီးတော့လို့ရှိရင်ယူလိုက်တဲ့ခါမှာဆိုလို့ရှိရင်လေအစကားရီအီတာရှိမတ်ယူလိုက်ပါမယ်လက်ခံရယူပါမယ်တင်းစီးပါမယ်ဆိုပြီးတော့ကိုကဒီလိုမျိုးလေးပြောရပါမယ်တဲ့အဲ့လိုပြီးသွားတဲ့ခါမှာပေါ့နော်customer တွေကိုပစ္စည်းပေးရတယ်ပေါ့နော်ဥပမာသူတို့ရဲ့ value ကတ်တွေကိုကိုက copy ယူဖို့အတွက်ခဏတောင်းလိုက်တယ်အဲ့ပြီးတော့လို့ရှိရင်သူတို့ရဲ့ value ကတ်ကိုကပြန်ပေးမယ်ပေါ့နော်ပြန်ပေးတဲ့ခါမျိုးမှာဆိုလို့ရှိရင် customer ဘက်ကိုမြင်ရတဲ့ဘက်ကအတက်ဖြစ်အောင်လို့ကိုကပေးရမယ်အဲ့တော့မှဟိုပေါ့ဖြောင်းမြန်ဆောက်ထိုးကြီးပေးရမျိုးမဟုတ်ဘဲနဲ့ကိုယ့်ဘက်ကိုဖြောင်းမြန်ထားပြီးတော့ customer ဘက်ကိုအတက်အနေနဲ့ပေးရမယ်အဲ့ဒါကိုမှတ်ထားရမယ်နောက်တစ်ခုကကြတော့ဒီဟာဆာမီတို့ကတ်ကြီးတို့ပေါ့နော်ပြီးတော့လို့ရှိရင်ဒီချွန်ထက်တဲ့အရာတွေကို
ဒီ customer ကိုပေးတဲ့အခါမှာချွန်ထက်တဲ့အရာကိုကိုယ့်ဘက်မှာထားရမယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကရုပ်တရက်လှည့်ယူလိုက်တဲ့အခါမှာသူတို့လက်ကိုဒီအချွန်နဲ့ထိုးမိမှာဆိုတာဖြစ်တဲ့အတွက်ကြောင့်မို့လို့ချွန်ထက်တဲ့အရာကိုကိုယ့်ဘက်မှာထားပြီးတော့အန်ဒီမဖြစ်စေမယ့်အရာကိုသူတို့ဘက်ကိုထားပြီးတော့ပေးရပါမယ်တဲ့။အဲ့တော့ပစ္စည်းတွေကိုကိုကပဲပေးကိုကပဲလက်ခံလက်နှစ်ဖက်လုံးနဲ့ယူရမယ်လက်နှစ်ဖက်လုံးနဲ့လှုပ်ဆောင်ရမယ်ပြီးတော့တဲ့အခါမှာဆိုလို့ရှိရင်ပစ္စည်းတွေကိုမှာပေါ့နော်သူတို့ရဲ့ဒီ value ကတ်တွေဘာတွေကိုသူတို့ကိုပြန်ပြီးတော့ပေးတဲ့အခါမှာသူတို့မြင်ရတဲ့ဘက်ကိုအတက်ဖြစ်အောင်ထားပြီးတော့ပေးရမယ်နောက်တစ်ခုကကြချွန်ထက်တဲ့အရာတွေဓာတ်တွေကိုသူတို့တွေကိုပေးတဲ့အခါမှာချွန်တဲ့အရာတွေကိုကိုယ့်ဘက်မှာထားပြီးတော့သူတို့ကိုလက်ဆင့်ကန်ရမယ်ဒါအောင်မှတ်ထားရပါမယ်ဟိုက်နောက်တစ်ခုကကြတော့ဒီစကားပြောတာပေါ့နော်စကားပြောတဲ့အခါမှာဒီ customer တွေနဲ့ဘယ်လိုအတန်နေထားနေပြောရမလဲပေါ့အဲ့ဒါကကြတော့အတန်ကိုဒီတင်နဲ့အနေအမြင့်ရှိရမယ်တင်နဲ့ဒီအတန်အတိုးလျှော့ရှိရမယ်ပြီးတော့လို့ရှိရင်ဒီစကားပြောတဲ့ခါမှာအရန်မမြန်ရဘူးပေါ့နော်စကားကိုပြီးအဖြတ်တောက်လေးနဲ့ပြောရမယ်ဒါအောင်မှတ်ထားရပြီအဲ့တော့ဒါကလည်းဝန်ဆောင်မှုပေးနေတဲ့လုပ်ငန်းပေါ့နော်ဥပမာကိုကဟိုတယ်မှာကိုယ့်ရဲ့မိသားစုတွေနဲ့တွဲဘူးတာကြီးပေါ့နော်ဒါမှမဟုတ်လို့ရှိရင် TV မှာမြင်မှုတာကြီးလည်းရှိမှာပေါ့အထူးတလည်းမှတ်စရာမလိုဘူးစကားပြောတဲ့ခါမှာအရန်အကျယ်ကြီးလည်းပြောစရာမလိုဘူးအရန်အမြန်ကြီးလည်းပြောစရာမလိုဘူးတင်းနဲ့နှုံထားနဲ့တင်းနဲ့အဖြတ်တောက်လေးနဲ့ပြောရပါမယ်တဲ့ဟိုက်နောက်တစ်ခုကကြတော့သူကဒါဟိုစီမင်းစီကတက်မှတ်ထားတာပေါ့နော်အဲ့ဒါဘာတွေလဲဆိုလို့ရှိရင်ဒီကိုယ့်ရဲ့ဟိုတယ်မှာလာတဲ့သူတွေကိုကိုကအငင်းစကားလုံးတွေပေါ့နော်ဒီ negative ဆန်တဲ့စကားလုံးတွေကိုမသုံးရပါဘူးတဲ့ဥပမာပေါ့ကိုကသူတို့ပြောတဲ့ဟာနားမလဲဘူးဆိုလို့ရှိရင်တော့ဝါခါဒီမဆန်တို့မလုပ်နိုင်ဘူးဆိုရင်ဒခိမဆန်ဆိုတဲ့ဒီလိုမျိုးဟာတွေကိုမသုံးရဘူးဥပမာကိုကနားမလဲဘူးဆိုလို့ရှိရင်နားမလဲဖြစ်တဲ့တကြောင်မို့လို့နားတဲ့လူကိုတွားပြီးတော့မေးပေးပါမယ်ခေါ်ပေးပါမယ်ခဏလောက်ဆောင်ပေးပါစသဖြင့်ပေါ့နော်ပြီးအကယ်၍သူတို့တောင်းဆိုတဲ့ຢာကကိုရီရဲ့ဒီဟိုတယ်မှာပေါ့နော်လုံးလို့မရအောင်တားမြစ်ထားတဲ့အရာဆိုလို့ရှိရင်တော့ကိုကသူတို့ကိုဒါကတော့ဘယ်လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီအရာကတော့ဟိုတယ်မှာတားမြစ်ထားပါတယ်လုံးလို့မရပါဘူးဆိုတဲ့ဟာသေချာလေးရှင်းပြပေးရမယ်ပေါ့နော်ဒါကိုပြပေးထားတာနောက်တစ်ခါကျတော့အဲ့ဒီကတဲ့စကားပြောနေတဲ့ပေါ့နော်ဒီစကားပြောနေတဲ့အချိန်မှာကိုကသူ့ရဲ့စကားအဆုံးထိနားမထောင်မင်းနဲ့အလဲကနေပြီးတော့ဖြတ်ပြောတာမျိုးဒါမျိုးတွေမလုပ်ကြဘူးပေါ့နော်ဒါကလည်းရေဘူးရသဘောတရားတွေပဲဖြစ်တဲ့အတွက်ကြောင့်မလို့မင်းသားဆန်တို့သိမယ်လို့လည်းထင်တယ်ပြီးတော့အထူးလည်းမှတ်စရာမလိုဘူးလို့ထင်တယ်ပေါ့နော်နောက်တစ်ခုကကျတော့ကိုကပေါ့နော်ဥမာဟိုစိတ်မပါဘူးကွယ်အလုံးမလို့သာလုံနေရတာစိတ်မပါတာမျိုးပြီးရင်ဟိုဘယ်လိုပြောမလဲစိတ်ယုတ်ကြီးကအလုံးလုံးနေတဲ့လိုမျိုးပေါ့နော်ဒီလိုမျိုးဟာမျိုးမဟုတ်ဘဲနဲ့ကိုကတကယ်ကိုသူ့ကိုဝန်ဆောင်မှုပေးခြင်းနဲ့ကိုကတက်ကြွတယ်ဒါမျိုးကိုပုံဖော်ရမယ်ပေါ့သူဒီမှာကြီးထားကြတော့ခိကိုင်တဲ့ခိစာကျော်တဲ့ခိနာဆက်ကျော်ကုနေနာနိုင်ယောနေချူရှမတ်အဲ့တော့ဘာလို့ဆက်ကြီးကအလုံးလုံးနေတဲ့လိုမျိုးပဲလူနဲ့စကားပြောနေတာမဟုတ်ဘဲစိတ်ယုတ်ကြီးကပဲအလုံးလုံးနေတဲ့လိုမျိုးပြီးရင်လုပ်ငန်းအလုံးမလို့ပေါ့နော်ဒီအလုံးလုံးအောင်မလို့သာလုံနေတာစိတ်ကမပါတာမျိုးဒါမျိုးတွေမဖြစ်အောင်လို့တတိထားပါမယ်တဲ့အဲ့တော့ဒီနေ့သင်ခန်းစာကိုအမကဒီမှာပဲရက်လိုက်မယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီနံပါတ်6ခူရဲမှုဆိုတာကြတော့သူကအနောက်မှာအတွဲလိုက်ပါဖြစ်တဲ့ကြောင့်မလို့ဒီမှာပဲရက်လိုက်ပါမယ်အဲ့တော့ဒီနေ့သင်ခန်းစာကကြတော့အထူးတလည်းကြက်စရာလည်းမလိုဘူးပေါ့နော်ပုံမှန်ရေဖို့အဖြစ်မှတ်လို့ရှိရင်ရပြီပြုံးတဲ့ခါမှာတို့ကဘယ်လိုပြုံးရမလဲပြောလို့ရှိရင်မတက်ရက်တဲ့ခါမှာခုနပြောထားတဲ့ဘယ်အချက်ကိုသတိထားမလဲလမ်းလျှောက်တဲ့ခါမှာဆိုရင်လည်းဟိုဘက်ဒီဘက်ရမ်းနေရမှာမဟုတ်ဘဲနဲ့ရေပင်ညီမင်းပေါ်မှာတပြေးတဲ့လျှောက်နေတယ်လို့မျိုးလျှောက်ကမယ်ပြီးရင်နံပါတ်5ကကြတော့မှတ်ကမယ်ပေါ့နော်ပြီးနံပါတ်6ကလည်းမှတ်ကမှာတွေပါတယ်ပစ္စည်းယူတာပဲဖြစ်ဖြစ်ကမ်းပေးတာပဲဖြစ်ဖြစ်လက်နှစ်ဖက်လုံးနဲ့ယူရမယ်ချွန်ထက်တဲ့ຢာလေးဆိုရင်ချွန်တဲ့ຢာကိုကိုယ့်ဘက်မှာထားဒီလိုမျိုးအတူကောက်လေးမှန်ရပြီနော်ပြီးရင်စကားပြောတဲ့ခါမှာဆိုလို့ရှိရင်လည်းအတန်ကိုအရန်လဲမြင့်စရာမလိုအရန်လဲနှိမ့်စရာမလိုတင်နဲ့ဒီအတန်တိုးလျှော့ရဲ့ပြီးရင်အရန်စပိကိုမမြန်မဲနဲ့စကားကိုအဖြတ်တောက်လေးရင်းနဲ့ပြောပါမယ်အဲ့ပြီးသွားလို့ရှိရင်တော့ကိုမတီးဘူးမလုံနိုင်ဘူးဆိုလို့ရှိရင်လည်းပဲဒီကိုတီးတယ်လို့ခေါ်ပေးမယ်ဆိုတာမျိုးသွားလို့ရှိရင်ပေါ့နော်သူတို့စကားပြောနေတဲ့အချိန်မှာကိုကဂျားလေးကနေအဆုံးနေနာထောင်နေစကားကိုဖြတ်ပြောရမျိုးမလုပ်ကြဘူးပြီးရင်အလုပ်သဘောရမှုလုပ်နေရမျိုးမဟုတ်ဘဲနဲ့တကယ်ကိုစိတ်ပါလက်ပါနဲ့အလုပ်လုပ်ရမယ်ဆိုတဲ့ဟာကိုသိရင်ရပါပြီဟိုက်ဒါဆိုလို့ရှိရင်တော့အမှန်တော့နောက်နေ့မှပြန်လည်တွေ့ကြမယ်နော်မင်းနာဆန်မှာတန်းနေ